excited, exciting. Interested, interesting. These adjectives are commonly used in our daily life, and many people are still confused about those adjectives. So in today's video, we're going to learn about those confusing adjectives together. Excited, exciting. နောက်ဆုံးစာမွေးကြီးကြောင့်ငါအရင်စိတ်လှုပ်ရှားနေတယ်ဆိုတာကိုကျွန်တော်တို့ဘယ်လိုပြောတတ်ကြတယ်လဲဆိုရင် I'm so exciting because of the final exam ဒီလိုပြောလို့ရှိပါတယ်တကယ်တော့ဒီစာအကြောင်းကမမှန်ပါဘူးဘာကြောင့်လဲဆိုရင်ကျွန်တော်တို့ပြောချင်တာကနောက်ဆုံးစာမွေးကြီးကြောင့်စိတ်လှုပ်ရှားနေတယ်ဆိုတဲ့ခံစားချက် feeling ကိုပြောချင်တာဖြစ်ပါတယ်ဒါပေမဲ့ I'm so exciting because of the final exam ဒီလိုပြောလိုက်ရင်နောက်ဆုံးစာမွေးကြီးမှာငါအရင်စိတ်လှုပ်ရှားစရာကောင်းနေတယ်လို့အတိတ်ပဲတက်ရောက်သွားပါတယ်ဒီတော့ကျွန်တော်တို့တကယ်သုံးရမယ့်ပုံစံက I'm so excited because of the final exam ဒီလိုသုံးပြလို့ရပါတယ် exciting ကိုတော့စိတ်လှုပ်ရှားမှုကိုဖြစ်ပေါ်စေတယ်စိတ်လှုပ်ရှားစရာကောင်းတယ်လို့သုံးချင်တဲ့နေရာမျိုးမှာအသုံးပြုလို့ရှိပါတယ်ဥပမာအဖြစ်နောက်ဆုံးစာမွေးကြီးကကျွန်တော်အတွက်အရင်စိတ်လှုပ်ရှားစရာကောင်းတယ် The final exam is so exciting for me ဒီလိုမျိုးအသုံးပြုလို့ရှိပါတယ် Interested, interesting ကျွန်တော်က computer science ကိုစိတ်ဝင်စားတယ်ဒီစာကြောင်းကိုကျွန်တော်တို့ဘယ်လိုပြောတတ်ကြတယ်လဲဆိုရင် I'm interested in computer science တကယ်တော့ဒီလိုပြောရင်မမှန်ပါဘူး။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ပြောချင်တာက computer science ကိုစိတ်ဝင်စားတယ်ဆိုတဲ့ခံစားချက်ကိုပြောချင်တာပါ။ဒါပေမဲ့ I'm interested in computer science လို့ပြောလိုက်ရင်ကျွန်တော်က computer science မှာစိတ်ဝင်စားစရာကောင်းတယ်လို့အဓိပ္ပာယ်တက်ရောက်သွားပါတယ်။ဒီတော့ကျွန်တော်တို့တကယ်သုံးရမယ့်ပုံစံက I'm interested in computer science ဒီလိုသုံးပြရမှာဖြစ်ပါတယ်။ Interesting ကိုတော့စိတ်ဝင်စားမှုကိုဖြစ်ပေါ်စေတဲ့အရာစိတ်ဝင်စားစရာကောင်းတဲ့နေရာမျိုးတွေမှာအသုံးပြုလို့ရှိပါတယ်။ဥပမာအဖြစ် Computer science is interesting. Computer science ကစိတ်ဝင်စားဖို့ကောင်းတယ်။ဒီလိုမျိုးအသုံးပြုရမှာဖြစ်ပါတယ်။ဒီတော့အချုပ်အဖြစ်ပြန်ပြောရရင် excited ကစိတ်လှုပ်ရှားသောဆိုတဲ့ခံစားချက်ကိုဖော်ပြဖို့အတွက်အသုံးပြုတယ်။ exciting ကစိတ်လှုပ်ရှားစရာကောင်းတယ်စိတ်လှုပ်ရှားမှုကိုဖြစ်ပေါ်စေတယ်ဆိုတော့အဓိပ္ပာယ်မျိုးကိုဖော်ဆောင်တယ် interested ကစိတ်ဝင်စားသောလို့အဓိပ္ပာယ်ရတယ် interesting ကစိတ်ဝင်စားစရာကောင်းသောဆိုတဲ့အဓိပ္ပာယ်ကိုဖော်ဆောင်ပေးတယ်ဒါလို့ဆိုရင်တော့ excited exciting interested interesting အစရှိတဲ့ adjective တွေကိုရှင်းရှင်းလင်းလင်းသိရှိသွားလောက်ပြီးလို့ပြောနေပါတယ်ကျွန်တော်တို့နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်အားလုံးကိုကျေးဇူးတင်